Кении.
အဲ့နားလေးနဲ့ဒီချောင်းကိုမှာလည်းနော်အဲ့တော့ကျင်းနဲ့ဖောက်ပြရတယ်ဟုတ်လေဒီဘက်ကျတော့ဒီလိုပေါ့အခုဟိုလိုပဲဖြစ်ရသွားအောင်နှစ်ဖက်ခွာလိုက်ရရလေရှေ့လိုက်လှုပ်ထားပြီးတော့